တကယ်လို့ကဘာကြီးလဲပတ်နေတာရက်သွားခဲ့ရင်ဖြစ်လာနိုင်တဲ့အကျိုးအစခုနှစ်ခုအကယ်၍သာကဘာကြီးလဲပတ်နေတာရက်ဆိုင်သွားရင်ဘာတွေများဖြစ်လာနိုင်လဲလို့ပြိတ္တတို့တွေးမှုကြပါသလားဒီလိုပေါပေါရှာရှာမေးတတ်တယ်လို့သင်တို့ထင်ကောင်းထင်ပါလိမ့်မယ်တကယ်တော့ကဘာကြီးလဲတာရက်တန့်သွားခဲ့ခြင်းရဲ့နောက်ဆက်တွဲအကျိုးဆက်တွေကိုပြိတ္တတို့သိရင်အံ့အားသင့်သွားပါလိမ့်မယ်မယုံမရှိပါနဲ့တော့ကျွန်တော်နေထိုင်တဲ့ကဘာကြီးကသူ့လိုလိုလဲပတ်နေတဲ့ဂျိုးတစ်ခုဖြစ်ပြီးတော့ရေကတူလေလေပတ်နေတဲ့ຢာတွေအားလုံးရက်ဆိုင်သွားရင်ဘာတွေဖြစ်လာမလဲဆိုတာကိုသိကျင်နေကြပါပါ။ကဘာကြီးကအရှိန်ပြင်းပြင်းနဲ့လေပတ်နေတဲ့ဂျိုးတစ်ခုဖြစ်ပေမဲ့ဒီလိုလေပတ်နေတာကိုလူသားတွေကမသိရှိနိုင်ပါဘူး။အာကာသတွေကိုထွက်ရှိမှသာကျွန်တော်နေထိုင်နေတဲ့ကဘာကြီးကအမှန်တကယ်ပဲလေပတ်နေတယ်ဆိုတာကိုမျက်ဝါးထင်ထင်တွေ့မြင်ကြမှာပဲဖြစ်ပါတယ်။ဒါကြောင့်ကဘာကြီးလေပတ်မှုရက်ဆိုင်သွားချိန်မှာဘာတွေဖြစ်လာနိုင်တယ်ဆိုတာအခုဗီဒီယိုထဲမှာကြည့်လိုက်ကြအောင်ပါ။နံပါတ်1အရာဝတ္ထုအလုံးကအရှိန်ကြောင့်အရှိတ်ဘက်ကိုရိမ့်ရိုင်လာခြင်းတကယ်လို့ကဘာကြီးသာပုံမှန်လဲပတ်နေမှုကရက်ဆိုင်သွားရင်ပထမဆုံးသိသသာခန်းစားလာမယ့်ကျိုးဆက်ကတော့ကဘာမြေပြင်ပေါ်မှာရှိတဲ့အရာဝတ္ထုတွေအကုန်လုံးရိမ့်ထိုးပြီးတော့လှုပ်ခါသွားမှာပဲဖြစ်ပါလိမ့်လူသားတွေကသာကဘာလဲပတ်နေစွာကိုမသိရှိနိုင်ပေမဲ့အရာဝတ္ထုတွေပေါ်မှာတော့လဲပတ်မှုကတိုက်ရိုက်အကျိုးသက်ရောက်မှုရှိနေမှာမဟုတ်အရာဝတ္ထုတွေအလုံးပျက်စီးမှုနဲ့ကြုံတွေ့ရမှာပဲဖြစ်ပါလိမ့်ပျက်စီးပြိုကျမှုအလုံးနှီးပါးလောက်ကအရှိတ်ဘက်ရက်စီကိုဥတီပြီးအရှိန်ဟုန်နဲ့ပြိုကျပျက်စီးမှုတွေဖြစ်လာလိမ့်မယ်လို့နာစာဖွဲ့ကပညာရှင်တယောက်ကထောက်ပြထားခဲ့ပါတယ်။ Equator နဲ့အနီးစပ်ဆုံးရှိနေတဲ့ဒေသတွေနဲ့ဝင်းစွန်းဒေသတွေရဲ့ပျက်စီးထိခိုက်မှုကတခြားဒေသတွေထက်ပိုပြီးတော့ပျက်စီးလာနိုင်ခြေရှိရလို့လည်းပြောဆိုခဲ့တာပါ။နံပါတ်2အင်အားကြီးဒီရေလိုင်းလုံးများတက်လာခြင်း။ကမ္ဘာကြီးလက်ပတ်မှုရက်ဆိုင်သွားချိန်မှာဒုတိယမြောက်သီးသတာဖြစ်လာမယ့်ကျိုးဆက်ကတော့ပင်လယ်ရေပြင်အခြေအနေပြောင်းလဲမှုပဲဖြစ်ပါတယ်။ပင်လယ်ရေလိုင်းတွေကကမ္ဘာလယ်ပတ်နေချိန်မှာငြိမ်သက်နေတဲ့အခြေအနေဖြစ်ပေမဲ့ရုပ်တဲ့လက်ပတ်မှုရက်ဆိုင်လာချိန်မှာတော့ကြီးမားတဲ့အချိန်ကြောင့်လိုင်းလုံးကြီးတွေဖြစ်လာနိုင်ခြေရှိပါတယ်။ကဘာကြီးလေပတ်မှုရက်တန့်သွားချိန်မှာအရှိန်ုံတွေထွက်ပေါ်လာမှာဖြစ်ပြီးတော့အဲ့ဒီအရှိန်တွေကကဘာရေပြင်လူအပေါ်မှာသီးသတာကျိုးတက်ရောက်မှုတွေဖြစ်လာစေမှာပါဒီလိုဖြစ်လာတဲ့ကျိုးဆက်ကတော့ပင်လယ်တွေသမုဒ္ဒရာတွေကိုမုန်တိုင်းထန်တဲ့နေရာတစ်ခုဖြစ်လာအောင်ပြုလုပ်လာတော့မှာပဲဖြစ်ပါတယ်ဒီလိုင်းလုံးတွေလုံးလုံးမြင့်တက်လာကလူသားတွေရဲ့တမိုင်းမှာတစ်ခါမှမကြုံတွေ့ဘူးတဲ့အင်အားကြီးဆူနာမီရေလိုင်းကြီးတွေပေါ်ထွက်လာပြီးကမ်းခြေဒေသမှာရှိတဲ့မြို့တွေအားလုံးနှီးပါးလောက်ကိုတခဏတွင်းမှာပဲတိုက်စားသွားမှာဖြစ်ပါတယ်နံပါတ်3လေတိုင်နှုံများပုံမှုပြင်းထန်လာခြင်းကမ္ဘာလေပတ်မှုရက်ဆိုင်သွားချိန်မှာတော့နောက်ထပ်ဖြစ်လာမယ့်အကျိုးသက်ရောက်မှုတစ်ခုကလေဒုလှုပ်ရှားမှုပဲဖြစ်ပါတယ်။ကမ္ဘာကြီးရက်ဆိုင်သွားချိန်မှာလေဒုကတော့ဆက်လက်တည်ရှိနေဦးမှာဖြစ်ပြီးတော့အချိန်ကြောင့်လေတိုင်နှုံးတွေပုံမပြင်းထန်လာတော့မှာပါ။ကမ္ဘာကြီးရဲ့တနအီမိုင်တစ်ထောင်နှုံးလေပတ်နေမှုကရုတ်တရက်ရက်တန့်သွားချိန်မှာတော့ကမ္ဘာတွင်းမှာအကျိုးဆက်ပေါင်းများစွာဖြစ်လာစေမှာဖြစ်ပြီးတော့လူသားတွေအတွက်ကတော့ပြေးစရာနေရာမရှိတဲ့အခြေအနေဆိုးတွေဇက်တိုက်ဖြစ်ပေါ်လာတော့မှာပဲဖြစ်ပါတယ်။ကမ္ဘာတွင်းကလေတိုင်နှုံးတွေကလည်းတနအီကိုမိုင်ပေါင်း1100လောက်တိုက်ခတ်လာနိုင်ခြင်းရှိနေပြီးလူနေအိမ်တွေတိုက်တာအစားအုပ်တွေအကုန်လုံးလဲလေနဲ့တူမျောပါသွားမှာဖြစ်ပါတယ်။နံပါတ်၄မိတောင်ပေါက်ကွဲမှုဟာရီကိန်းမုန်တိုင်းများနဲ့ငလျင်များစတင်လှုပ်ခတ်လာခြင်းနောက်တစ်ခါထပ်ပြီးတော့ဖြစ်လာမဲ့အကျိုးဆက်ကတော့ကမ္ဘာရဲ့ရဲမှရှိနေတဲ့မိတောင်တွေစတင်ပြီးတော့ပေါက်ကွဲမှုဖြစ်လာနိုင်ပြီးဟာရီကိန်းမုန်တိုင်းတွေနောက်ဆက်တွဲငလျင်အကြီးစားတွေလည်းလှုပ်ခတ်လာနိုင်ခြင်းရှိနေပါတယ်။အင်အားကြီးလုံးနဲ့အရွေးစွမ်းအနေနဲ့အချိန်ုံတွေကြောင့်ကမ္ဘာကြီးကိုအလဲဥတိုင်းကနေလှုပ်ခတ်ပေးလိုက်သလိုဖြစ်နေမှာကြောင့်မြေပြင်ပေါ်မှာကမ္ဘာပြတ်နေသလိုအဖြစ်ပြက်မျိုးစုံနဲ့စတင်ရင်ဆိုင်လာတော့မှာပဲဖြစ်ပါတယ်။အဲ့ဒီချိန်မှာကမ္ဘာမြေပြင်တစ်ခုလုံးဒဇက်ဇက်ရိမ့်ထိုးတုန်ခါနေပါဖြစ်ပြီးတဘာဝဘေးအန္တရာယ်ကြီးတွေတစ်ခုပြီးတစ်ခုဇက်တိုက်ဖြစ်လာတတ်ပါလိမ့်ကမ္ဘာနေရာသီးသီးမှာလည်းအဲ့ဒီအကျိုးဆက်ကိုခံစားစီမှာဖြစ်ပြီးတော့လူသားတွေတွတ်တော့ပြေးပေါက်လုံးဝမရှိတဲ့ခြေနေတွေကိုရောက်ရှိလာမှာပဲဖြစ်ပါလိမ့်နံပါတ်5အစိုးရရာသီဥတုများကြောက်လာနိုင်ခြင်းကမ္ဘာမြေလေပတ်မှုရက်ဆိုင်သွားချိန်မှာနောက်ထပ်ကြုံတွေ့လာမယ့်ຢာကတော့အစိုးရရာသီဥတုတွေကြုံတွေ့လာနိုင်ခြင်းရှိတဲ့ချက်ပဲဖြစ်ပါလိမ့်ကဘာကလေပတ်မှုရက်ဆိုင်သွားချိန်မှာတော့နေကိုမပတ်နိုင်တော့ပဲရက်ဆိုင်သွားတဲ့အတွက်ကြောင့်ကဘာတစ်ပတ်ချမ်းမှာအလွန်ပူလောင်တဲ့ရာသီဥတုကိုကြုံတွေ့လာမှာဖြစ်ပြီးနောက်ထပ်ကဘာတစ်ချမ်းမှာတော့အလွန်အေးခဲလုံးတဲ့ရာသီဥတုကိုရင်ဆိုင်လာနိုင်ပွဲရှိပါတယ်။ရာသီဥတုချိန်ကြီးပေးမဲ့စနစ်တွေပျက်စီးသွားတာကြောင့်အပင်နဲ့တခြားစိုက်ပျိုးရေးလုပ်ငန်းတွေထိခိုက်မှုတွေဖြစ်လာမှာဖြစ်ပြီးလူသားတွေအတွက်လည်းနေထိုင်မှုစနစ်တွေတိတသာပြောင်းလဲသွားမှာဖြစ်ပါတယ်။ NASA ဖွဲ့နောက်ထပ်ယူဆချက်တစ်ခုကတော့ကဘာကြီးတစ်ခုလုံးတုံ့ငနဲ့ရက်ဆိုင်သွားချိန်မှာကဘာတချမ်းကအမောင်ထဲမှာ6လအလင်းထဲမှာ6လတိတိနေထိုင်ရမယ်လို့ဆိုပါတယ်။နံပါတ်6နေထိုင်မှုပုံစံများပြောင်းလဲသွားခြင်းဒီလိုရာသီဥတုတွေပြောင်းလဲသွားတာကြောင့်အကြီးကျယ်ရိုက်ခတ်မှုဖြစ်လာမှာကတော့လူသားတွေရဲ့နေစဉ်နေထိုင်မှုစနစ်ပဲဖြစ်ပါတယ်။လူသားတွေရဲ့ပတ်ဝန်းကျင်တစ်ခုလုံးကအတိအသာပြောင်းလဲမှုတွေဖြစ်လာမှာဖြစ်ပြီးလူပေါင်းများစွာလည်းအသက်သေဆုံးမှုတွေဖြစ်လာနိုင်ခြင်းရှိနေရပါ။ဒီလိုခက်ခဲကြမ်းတမ်းတဲ့ရာသီဥတုတွေပါအသက်ရှင်ကြမ်းရင်းသူတွေအတွက်လည်းနောက်ထပ်ဆက်လက်နေထိုင်နိုင်မှုအတွက်အသက်ရှင်နိုင်မဲ့နီလန်အစ်စ်တွေကိုရှာဖွေရတော့မှာဖြစ်ပါတယ်။အစိုးရရာသီဥတုတွေဖြစ်ပေါ်လာမှာကြောင့်လူသားတွေကမြေပြင်ပေါ်မှာအရင်လိုနေထိုင်မှုမဖြစ်နိုင်တော့တဲ့အတွက်ကြောင့်နောက်ထပ်နေထိုင်နိုင်မဲ့နေရာအစ်စ်တစ်ခုရှာဖွေဖို့လိုအပ်လာလိမ့်မယ်လို့ NASA ဖွဲ့ကပညာရှင်တွေကအကြံပြုခဲ့ကြပါတယ်။
သူတို့ရဲ့အဆိုအရတော့အဲ့ဒီချိန်မှာလူသားတွေကမြေအောက်မှာပဲလမ်းတွေဖောက်နေအိမ်တွေဆောက်ကမြေအောက်ကဘာမှမဲအခြေချနေထိုင်မှုအတွက်ဖြစ်လာနိုင်ခြေရှိနေပါလိမ့်အပြင်ဘက်ကိုထွက်လာခြင်းနဲ့အန်ဒီရီရှိတဲ့ဒန်းအောင်ကြီးဘောင်းဆောင်ကနေကာကွယ်မှုအတွက်အာဂါသာရေမှုတွေရဲ့ဝစ်ဆောင်လိုမျိုးအကာအကွယ်ဝန်ဆောင်တွေကိုဝစ်ဆင်ပြီးမှသာဖတ်ခွင့်ရှိလိမ့်မယ်လို့ခံမှန်းတွက်ချက်ထားကြပါလိမ့်။နံပါတ်9ရေရီအကုန်ပေါင်းစည်းသွားပြီးကုန်းမြေအသစ်တစ်ခုပေါ်ထွက်လာခြင်း။ကမ္ဘာလှည့်ပတ်မှုရပ်ဆိုင်းသွားချိန်မှာတော့နောက်ထပ်ဖြစ်လာမယ့်အကျိုးဆက်ကတော့ပင်လယ်သမုဒ္ဒရာတွေကရေရီအကုန်လုံးကတန်တရာထဲမှာသွားဆူလာမှာဖြစ်ပါလိမ့်။ရုတ်တရက်ကမ္ဘာလှည့်ပတ်မှုရပ်သွားချိန်မှာတော့ဗဟုခွာအားလို့ခေါ်တဲ့အင်အားတွေထွက်လာမှာဖြစ်ပြီးရေရီအကုန်လုံးအီကွေတာပတ်ဝန်းကျင်ထဲမှာသွားဆူနေမှာလို့ပညာရှင်တွေကတွက်ချက်ထားကြပါလိမ့်။အဲဒီလိုရေတွေစူးစီးသွားမှုဟာကဘာကျွေးရဲ့ဝင်ရုံစုံနှစ်ခုစီမှာတပတ်တစ်ချက်စီစူးစီးလာမှာဖြစ်တဲ့ပြင်နောက်ထပ်ကုန်းမြေအသစ်တစ်ခုပါပေါ်ထွက်လာမှာပဲဖြစ်ပါလိမ့်။အီကွေတာမြေကြောင်းပေါ်မှာရှိတဲ့မြေပြင်တွေကတဖြည်းဖြည်းမြင့်တက်လာပြီးလူသားတွေတစ်ခါမှမြင်မှုသေးတဲ့အီယာမကုန်းမြေအသစ်ကြီးတစ်ခုလည်းပေါ်ထွက်လာနိုင်ခြေရှိနေလို့တွက်ချက်ထားကြတာဖြစ်ပါလိမ့်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။